ကျွန်တော်ရဲ့အခန်းလေးကနည်းနည်းလေးကျင်းတယ်အဲ့တော့ကျွန်တော် AI ကိုအသုံးပြုပြီးတော့နည်းနည်းလေးအခန်းကိုထပ်ချစ်လိုက်မယ် Okay အဲ့လောက်ဆိုရပြီအားလုံးပဲမင်္ဂလာပါစုခတ်ဘက်ဘက် YouTube channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုမှာတော့အခုလိုမျိုး AI ကိုအသုံးပြုပြီးတော့ background extender လုပ်တဲ့နည်းကိုကျွန်တော်ပြပြပေးမှာဖြစ်ပါတယ်အခုလိုမျိုးတေချာလုပ်တဲ့ချင်တယ်ဆိုရင်တော့ဒီဗီဒီယိုလေးကိုမကြော်ပဲအဆုံးလေးကြည့်ဖို့လိုပါလိမ့်မယ်ဒီ tutorial ဗီဒီယိုမှာအသုံးပြုဖို့အတွက် application နှစ်ခုလိုမယ် My2 application နဲ့ Capcut application နှစ်ခုလုံးကို Play Store နဲ့ App Store မှာအလွယ်တကူ download ချပြီးတော့သုံးလို့ရတယ်ပထမဦးဆုံးကျွန်တော်တို့အသုံးပြုမဲ့ဗီဒီယိုကို screenshot ရိုက်ပြီးတော့ဘေးရမလိုတဲ့ဟာတွေကိုကျွန်တော်တို့ဖြတ်ထုတ်လိုက်ပါမယ်ပြီးကျွန်တော်တို့စစ်လိုက်မယ် AI နဲ့ background extender လုပ်ဖို့အတွက်ကျွန်တော်တို့ My2 application ကိုသုံးမယ်အဲ့တော့ကျွန်တော်တို့ My2 application ကိုဖွင့်မယ် background expansion ကိုနှိပ်ပြီးတော့ကျွန်တော်တို့ခုနက screenshot ရိုက်ထားတဲ့ဓာတ်ပုံကိုရွေးပေးလိုက်ပါဒီနေရာမှာကိုယ်စိတ်တိုင်းကြ extender လုပ်လို့ရပါတယ်သူပေးထားတဲ့ရာခိုင်နှုန်းတွေကိုနှိပ်ပြီးတော့လည်းကျွန်တော်တို့ extender လုပ်လို့ရတယ်ကျွန်တော်တို့ကကိုလိုချင်လို့လုံးမှာဖြစ်တဲ့အတွက် free ကိုနှိပ်မယ်ကျွန်တော်အပေါ်ပဲ extender လုံးမှာဖြစ်တဲ့အတွက်အပေါ်ဆွဲမယ်ကျွန်တော်ဘေးဘက်တွေလည်းကျွန်တော် extender လုပ်မယ်ဘေးဘက်တွေဆွဲလိုက်မယ်ကိုကဒီအောက်တွေပါ extender လုပ်ချင်တယ်ဆိုရင်အောက်ထိပါဆွဲလိုက်ပါနော်ကျွန်တော်တို့ဒီအောက်ကို extender မလုပ်တော့ဘူး okay ကျွန်တော်ဒီတော့ပဲ extender လုပ်မှာဖြစ်တဲ့အတွက်ဒီမှာပဲထားလိုက်မယ်ပြီးရင် start ကိုနှိပ်လိုက်မယ် confirmအရင်တော့က My2 application မှာအခုလိုမျိုး background expansion လုပ်တာကိုတနေ့ကို9ပုံအထိသူကအခမဲ့လုပ်လို့ရတယ်အခုဆိုရင်တနေ့ကို3ပုံပဲပြီးတော့တယ်နောက်ဆိုရင်သူကအခမဲ့ပေးချင်မှတော့ပေးတော့မှာပေါ့နော်အဲ့တော့ကျွန်တော်ကဒီမှာလုပ်ပြီးပြီဆိုတော့ save လိုက်မယ်အခု AI ကိုအသုံးပြုပြီးတော့ video editing tutorial လုပ်နေရင်လည်းကျွန်တော်ဟိုတလောကဖတ်ဖြစ်တဲ့ artificial intelligence ဆိုတဲ့စာအုပ်လေးကိုဖတ်ကြည့်ဖို့တိုက်တွန်းချင်ပါတယ်အဲ့ဒီစာအုပ်လေးက2019တိရောက်ရှိနေပြီဖြစ်တဲ့ AI နည်းပညာအကြောင်းကိုရေးသားထားတာဆိုတော့ကျွန်တော်တို့အခုရောက်ရှိနေတဲ့2023နဲ့ဘာတွေကွာခြားပါလဲဆိုတာကိုသိချင်တယ်ဆိုရင် artificial intelligence ပဲစာအုပ်လေးကို Channel application မှာတွားဖတ်လို့ရပါတယ်ဒါနဲ့ဒီဗီဒီယိုကြည့်နေလူက23နှစ်အောင်လားဒါဆိုရင်ရွှေနှုတ်ကအခု August လတစ်လလုံးကိုအသက်23နှစ်ရောက်လူငယ်တိုင်းအတွက်50% discount ပေးထားတဲ့ဆိုတာလေးကိုကျွန်တော်အသိပေးချင်ပါတယ်ဒါကြောင့်အသက်23နှစ်ရောက်လူငယ်တွေ audio book နားထောင်ပြီးစာဖတ်ကျင်နေဆိုရင်တော့အခုချိန်50% discount ပေးတဲ့အချိန်မှာရွှေနှုတ် application မှာတွားဝယ်ဖို့ကိုကျွန်တော်တိုက်တွန်းချင်ပါတယ်ဗျာအသက်23နှစ်ကျော်တဲ့သူတွေတော့ discount မရှိဘူးလားဆိုတော့ရှိတာပေါ့အသက်23နှစ်ကျော်တဲ့သူတွေအတွက်ဒီ coupon လေးကို screenshot ရိုက်ပြီးတော့ရွှေနှုတ်ရဲ့ Facebook page Messenger မှာတွားဝယ်မယ်ဆိုရင်35% ထိတောင် discount ရမှာဖြစ်ပါတယ်ရွှေနှုတ် application ဆိုတာကဘာကျော်စာရေးဆရာတွေရဲ့စာအုပ်ပေါင်း900နီးပါးကိုမြန်မာဘာသာပြန်အနှစ်ချုပ်အနေနဲ့ဖတ်ရှုနိုင်ပြီးအချိန်နေရာမရွေးနားဆင်နိုင်မဲ့အတန်စာအုပ် audio book တွေပါဝင်တဲ့ application တစ်ခုဖြစ်ပါတယ်ရွှေနှုတ်မှာအကောင့်ဖွင့်ပြီးတာနဲ့ premium subscription မဝယ်သေးဘူးအစမ်းဖတ်ကြည့်ခြင်းနဲ့ဆိုရင်လက်ဆောင်စာအုပ်ဆိုပြီးစာအုပ်10အုပ်တောင်အစမ်းနားထောင်လို့ရအောင်အခမဲ့ပေးထားပါတယ် wow အဲ့တော့ကျွန်တော်တို့ video edit လုပ်တဲ့အပိုင်းကိုကျွန်တော်ဆက်သွားမယ် Capcut ကိုဖွင့်မယ်ခုနစိတ်ထားတဲ့ပုံကိုကျွန်တော်ထည့်မယ်အဲ့ကိုနှိပ်မယ် over လေးကိုနှိပ်ပြီးတော့ကျွန်တော်တို့ရဲ့ video ကိုထည့်မယ် add over လေး video တွေကကျွန်တော်တို့အသုံးပြုမဲ့ video ကိုရွေးမယ် add ပြီးရင်ကျွန်တော်တို့အပေါ်ကဓာတ်ပုံ line လေးကိုပြင်ထောက်ပြီးတော့အောက်က video နဲ့ညီအောင်ညှိရပါမယ်ပေါ်နဲ့အောက်နဲ့ကျွန်တော်တို့ညီအောင်ညှိပါနောက်က ending ဆိုတာကိုထောက်ပြီးတော့ကျွန်တော်တို့ delete နဲ့ဖြတ်လိုက်ပါနှစ်ခုကိုညီအောင်ညှိပေးလိုက်ပါမယ်နော်Okay ပြီးပြီဆိုရင်ကျွန်တော်တို့အောက်က video line လေးကိုပဲထောက်ထားမယ်ဘယ်ဘက်ကိုဆွဲမယ် opacity ဆိုတာလေးကိုတွေးပါလိမ့်မယ် opacity ကိုကျွန်တော်တို့50လောက်ထိ short မယ်အမှန်ကြီးနဲ့နှိပ်မယ်ပြီးရင်ကျွန်တော်တို့အပေါ်ကပုံနဲ့အောက်ကပုံတွေကိုညီအောင်ကျွန်တော်တို့ထပ်ပြလိုက်ပါဒီနေရာလေးကိုတေးတက်တက်လေးလုပ်နိုင်ပြီးပိုကောင်းပါတယ် Okay အခုလို့ကျွန်တော်တို့ကတေးတက်တက်ထပ်ပြီးပြီဆိုရင် opacity ကိုကျွန်တော်တို့ပြန်တင်လိုက်ပါပြီးရင်ဒီအောက်က line လေးကိုပဲထောက်ထားအောင်မယ်ကျွန်တော်ဘယ်ဘက်ဆက်ဆွဲလိုက်မယ်ဆိုရင် mask ကိုတွေ့မယ် mask ကိုချက်နှိပ်မယ်အဲ့ဒီကကျွန်တော် circle ကိုရွေးမယ်ဒီအပေါ်ကမြားလေးတွေဘေးကမြားလေးတွေကိုကျွန်တော်ရွှေ့ပြီးတော့ဒီ subwine ထဲမှာကျွန်တော်ရဲ့ပုံကိုဝင်အောင်ကျွန်တော်လုပ်လိုက်ပါ Okay အခုလည်းအတိအကျဝင်အောင်လုပ်နိုင်ရင်ပိုကောင်းပါတယ်ပြီးအမှန်ကြီးနှိပ်လိုက်ပါညိုင်းနေပြန်ထွက်လိုက်မယ်ဒါဆိုရင်တော့ကျွန်တော်လိုချင်တဲ့ background extender လုပ်ထားတဲ့ video တခုကိုရပြီဖြစ်ပါတယ် background extension လုပ်တာကတခြားနည်းတွေအများကြီးရှိပါသေးတယ်ကျွန်တော်တို့ Adobe Firefly တို့မှာလည်း background extension တောင်းလုပ်လို့ရတယ်ကျွန်တော်တို့ဒီမှာ watermark လည်းမပါဘဲနဲ့လောလောကူလုပ်လို့ရအောင်
My to application နဲ့လုပ်ပြလိုက်တာဖြစ်ပါတယ်အဆင်ပြေမယ်လို့မျှော်လင့်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်